စကိုင်းတိုင်းစားလင်းကြီးမြို့နယ်ကျင်းညီတောင်စီမံကိန်းအတွက်တည်နှံကျော်ကြေးတာပေးထားတဲ့လယ်ယာမြေတွေပေါ်မြေစာတွေစုပုံနေမှုနဲ့အနီးနားဝင်ကျင်ကကျေးရွာတွေကိုအတင်းအာဓမရွှေပြောင်းခိုင်းနေတဲ့အတွက်ရွာပေါင်း26ရွာကလည်းသမားတွေစုပေါင်းပြီးလယ်သိမ်းတိုက်ပွဲဆင်နွှဲနေကြပါတယ်။သူတို့ကတော့တီးသားကပေါ့နော်တည်နှံပျက်စီးက3နှစ်စာပဲယူပြီးတော့လယ်ရေကလယ်မြေဧကအတွက်ဘာမှတစုံတရာယူခြင်းမရှိပါဘူး။မရှိတဲ့အတွက်22ရက်နေ့ကနေစပြီးနေရာသိမ်းတိုက်ပွဲကိုကျွန်တော်တို့ရွာသားရွာသူရွာသားတွေနဲ့အတူစခဲ့တယ်။အခုလည်းကိုယ်လေယာဉ်မြေပေါ်မှာကိုယ်တဲလာဆောင်နေတာ။လက်ပရောင်းတောင်ကျင်းကြီးစီမံကိန်းကိုမြမစီးပွားရေးဥပိုင်လီမီတာနဲ့တရုတ်ဝန်ပေါင်းကုမ္ပဏီတို့အကျိုးပူးပေါင်းဆောင်ရွက်နေတာဖြစ်ပြီးအခုအခါရွာပေါင်း26ရွာကလေယာဉ်ကစုစုပေါင်း 8,000 ကျော်ကိုတင်ယူကာတည်နံရောကြီးအနေနဲ့၃နှစ်စာတအေကောက်ကို5,200နှုန်းနဲ့ရောကြီးပေးပေမဲ့မြေယာရောကြီးမပေးတဲ့အတွက်လေယာဉ်မြေတွေကိုလယ်သမားတွေကသာပိုင်ဆိုင်တာဖြစ်တယ်လို့သိရှိရပါတယ်။လက်ရှိအချိန်မှာသူတို့ကတည်နံ3နှစ်စာအတွက်ရောထားတဲ့အတွက်လယ်မြေကိုသူတို့မပိုင်ပါဘူး။အဲ့လောက်ကိုလည်းတိတိကျကျသူတို့သိဖို့လိုပါတယ်။နောက်ကျွန်တော်တို့အခုလှုံ့ဆော်မှုအနေနဲ့ကလည်းဥစားဥတွေပေါင်တဲ့ရပဲကျွန်တော်တို့သွားနေတာပါ။ဒီနယ်ရောကြီးပေးထားတဲ့3နှစ်စာမှာလည်းအခုနှစ်ကနောက်ဆုံးနှစ်ဖြစ်တဲ့အပြင်အခုအခါစာချုပ်ကို260စာပြောင်းလဲထားတယ်လို့သတင်းတွေထွက်ပေါ်နေတဲ့အတွက်ရွာသူရွာသားတွေအနေနဲ့အခုလိုလဲသိမ်းတိုက်ပွဲကိုဆင်နွှဲနေတာဖြစ်ပါတယ်။အစုဝေးကနေညှိနှိုင်းစာဒီကနေ့လည်းဥပဒေထုတ်ထားပြီးသား။ဟုတ်ပြီ။တရားဝင်ဆောက်လာတင်ရမယ်နော်။တပ်ဆိုင်ရာမြို့နယ်ရတပ်ဖွဲ့မှရှိမှဆောက်လာတင်မယ်။ဒီလိုရဲ့ဖွင့်ပြချက်ရမယ်ဆိုလို့ရှိရင်ဒါကိုလွတ်လို့ရတာနော်အဲ့ဒါနဲ့ပတ်သက်ပြီးကျွန်မပြောပြအောင်ကျွန်မသာဖြတ်မေးလိုက်ဦးမယ်ဒါကတော့ဆန္ဒလာပြတာမဟုတ်ဘူးမတရားတစ်ဖြစ်အနိုင်ကျင့်ပြီးတော့မြေယာတွေကိုအာဏာနဲ့လူအင်အားနဲ့လာပြီးတော့ပြနေတာကိုကျွန်မတို့လဲယာမြေတွေကိုတူတူပေးတာတုံးနှစ်တိနိုင်ရောကြီးဆိုပေးတာအခုပြောတော့ကြတော့ဟိုတနေ့ကကျွန်မတို့ဒီမှာစာရောက်လာတာအုတ်ချုပ်ရေးမှုအနည်း60ဆိုပြီးတော့ရောက်လာတဲ့စာထဲမှာပါလဲဆိုတော့အဲ့ဒါကမတိတ်တကယ်တမ်းဆိုရင်ဥပဒေနဲ့ပေါင်းညိမယ်ဆိုတာသူတို့ကညိတာအဲ့ဒါအုတ်ချုပ်ရေးမှုသူတို့အဆင့်ပြန်ပြော့ပေးပါပြန်ပြောပေးပါခုခါလွှတ်တော်မှာမြေယာကုမ္ပဏီကိုလည်းဖွဲ့စည်းထားပြီးဖြစ်တဲ့အတွက်အခုလိုလေယာဉ်မြေတွေပေါ်မှာမတရားပြစ်မှုခံနေရတဲ့အပေါ်သမရာကြီးနဲ့သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့တရားသဖြင့်ဆောင်ရွက်ပေးဖို့ရွာသူရွာသားတွေကတောင်းဆိုနေကြတာပါဒီကိစ္စကိုပေါ့နော်လွှတ်တော်ကိုယ်စားလှယ်တွေရောနိုင်ငံတော်သမရာကြီးပါဝင်နိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့တရားဥပဒေစိုးမိုးရေးကိုကိုင်ဆောင်ဥက္ကဋ္ဌဖြစ်ပါနေတဲ့ဒေါအောင်ဆန်းစုကြည်တို့ဟောဝိုင်းပြီးတော့ဖြည့်ရှင်းပေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်နင်နာနေတဲ့တောင်သူတွေဘက်ကနေပြီးတော့ဒါပေမဲ့တရုတ်ဝန်ပေါင်းကုမ္ပဏီနဲ့ဥပိုင်လီမိတက်အကျိုးစီးပွားအတွက်စကိုင်းတိုင်းစားလင်းကြီးမြို့နယ်မြို့နယ်အုပ်ချုပ်ရေးမှူးပါဝင်မြို့နယ်ရဲတပ်ဖွဲ့မှူးတို့ပူးပေါင်းပြီးအခင်းဖြစ်ပွားနေတဲ့ကျင်းနီတောင်စီမံကိန်းမြေနေရာမှာမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေကိုလုံခြုံရေးချထားတဲ့အပြင်ပုံမှန်144ကိုလည်းထုတ်ပြန်ထားတယ်လို့သိရပါတယ်ဖွင့်ဖွင့်လင်းလင်းပဲကျွန်တော်တို့ဥပဒေပေါ်ကတူပါကျွန်တော်ပါတာတူပါဖွင့်ဖွင့်လင်းလင်းပြောတယ်ပြောပါဟုတ်ပြီမဟုတ်ဒီကိစ္စမှာအားလုံးမှာတောင်းဝန်ရှိတယ်ကျွန်တော်တို့မှာအကုန်လုံးတာပိုင်နေရှိတယ်ကိစ္စတွေကတော့တရားကြိုးပွဲတွေဖွင့်ချတယ်ပြင်ကြမယ်နိုင်ငံတော်အသိဟောရဲသားတွေဒါကျွန်တော်တို့အကုန်ပြောနေတာဆိုတော့အဲ့ဘက်ကရဲသားတွေမနေခိုင်းနဲ့လေဟုတ်တယ်မလားဟောကြပါနဲ့မဟုတ်ကြပါနဲ့ဗသက်တွေကဘာမှမပြောကြပါနဲ့အဲ့တော့ဒီဘက်တက်ရပြန်ကြမယ်နော်ကြပါမတိုင်းတော့ပြန်မော့ဒီမှာလမ်းလျှောက်လာအမှန်တော့ကားတန်းလျှောက်နေကဲပြန်မယ်ကနာလေးတိုင်းကနာလေးတိုင်းပဲကနာလေးတိုင်းပဲတိုင်းအောင်လားတိုင်းအောင်ကနာလေးတိုင်းစုပါစုဒီတော့စုဟုတ်တယ်ဒီမှာဘုရားရွာသူရွာသားတွေဘက်ကရွာကြီးပေးထားတဲ့သုံးနှစ်စီမံကိန်းပြီးတဲ့အခါမှာသူတို့ရဲ့လယ်ယာမြေတွေကိုသာပြန်လည်ရယူလိုပြီးစစ်စစ်ညှိနှိုင်းမှုတွေပြုလုပ်ဖို့တာဝန်ရှိသူအာဏာပိုင်တွေနဲ့တရုတ်ကုမ္ပဏီထံတောင်းဆိုနေပေမဲ့ပြည်လည်မှုမရရှိတဲ့အတွက်အခုလိုစစ်တမ်းလှည့်လည်မှုတွေလယ်သိမ်းတိုက်ပွဲတွေဇက်တိုက်ဖြစ်ပေါ်လာနေတာဖြစ်ပါတယ်ကျမတို့ရဲ့အတိုင်းအတာတော့ကျမတို့လယ်ယာမြေပဲကျမတို့ပြန်လူကျင်တယ်အပြည့်တော့ကျမတို့ရဲရွာလည်းလုံးဝမရွှေ့ပြောင်းပေးနိုင်ဘူးကျမတို့ချိတ်ပိတ်တဲ့ဘုံကြောင်ကြီးလည်းပြန်လည်ဖွင့်လှစ်ပေးဖို့ရကျမတို့ကအဲ့အတိုင်းအတာပဲအဲ့လက်နဲ့မခံနိုင်တဲ့အတွက်ကျမတို့နေစင်နေအမြဒါသူတို့တက်ကကျမတို့လေယာဉ်မြေတွေကိုပြန်မပေးမချင်းကျမတို့ကဆက်ပြီးတော့ဒီလိုတိုက်ပွဲဝင်ကြရအောင်ပါပဲရှင်လက်သိမ်းတိုက်ပွဲဝင်လက်သမားတွေကတော့မိမိတို့လေယာဉ်မြေတွေကိုပြန်လည်မရမချင်းနေစင်နေတိုင်းခုလိုမျိုးဆန္ဒထုတ်ဖော်မှုတွေကိုဇက်တိုက်ပြုလုပ်သွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်